ဒီနေ့ဗီဒီယိုမှာတော့ mobile video editing app တွေကအကောင်းဆုံး editing app တစ်ခုဖြစ်တဲ့အကောင်းဆုံးတော့လည်းမဟုတ်အကောင်းဆုံးနေရာတစ်ခုဖြစ်တဲ့ VNF ရဲ့အသုံးပြုနည်း tutorial ဖြစ်ပါတယ်ဒီနေ့တော့ကျွန်တော်တို့လို YouTube ဗီဒီယိုတွေကိုဖန်တီးခြင်းတဲ့လူတွေဖြစ်ဖြစ်ကိုယ်ရတဲ့ဗီဒီယိုလေးတွေကိုဖုန်းနဲ့ပဲ editing လုပ်ချင်တဲ့လူတွေအတွက်အခြေခံအကြောင်းပိုင်းတွေဖြစ်တဲ့ကျွန်တော်တို့အသုံးပြုမဲ့ app တွေကိုဓာတ်ပုံတွေဗီဒီယိုတွေဘယ်လိုမျိုးထည့်မလဲအဲ့ထည့်ထားတဲ့ clip တွေကိုကျွန်တော်လိုအပ်လို့ဖြန့်ညက်ကပ်ပြီးတော့ဘယ်လိုမျိုးစီမလဲပြီးတော့ကျွန်တော်တို့နောက်ခံ background music တွေတခြင်းတွေဘယ်လိုထည့်မလဲပြီးတော့စာတန်းဘယ်လိုထိုးမလဲ color ဘယ်လိုချိန်မလဲအဲ့ဒါတွေအားလုံးကိုကျွန်တော်ဒီဗီဒီယိုမှာသင်ပေးပါမယ်ဒီနေ့သုံးပြုမဲ့ app ကတော့ VNF ဖြစ်ပါတယ် VNF က Android မှာရော iOS မှာရောသူက free သုံးလို့ရတယ် official store တွေဖြစ်တဲ့ Android မှာဆိုရင် Play Store iOS မှာဆိုရင် App Store အဲ့ဒါတွေကနေပြီးတော့ကျွန်တော်တို့အလွယ်တကူ download ချပြီးသုံးလို့ရပါတယ် VNF ကဘာတွေကောင်းလဲဆိုရင် short mobile video editing app တွေမှာသူတို့ရဲ့ logo တွေပါလေးရှိရပါတော့ကျွန်တော်ဗီဒီယိုထုတ်ရင်ဒီဘက်လို့ညာဘက် download ဖြစ်ဖြစ်ဘယ်ဘက် download မှာဖြစ်ဖြစ်သူတို့ application ရဲ့ဒီ watermark ကြီးပါနေပါတော့တကယ်လို့အဲ့ဒါကိုမလိုချင်ဘူးဆိုရင်ကျွန်တော်တို့ကဒီသူတို့လာတင်ကြေးပေးသုံးတာဒါမှမဟုတ်ဒီအောင်ဖြောက်တဲ့အတွက်ကျွန်တော်ကြော်ညာတစ်ခေါက်ကြည့်ပေးရတယ်အဲ့လိုလုံးမှာသူတို့ကဒီ watermark ကိုဖြောက်ပေးတယ်ပေါ့နော်မဟုတ်ဘဲနဲ့ကျွန်တော်တို့ဒီ Play Store က download ပြီးသုံးတဲ့ဟာဆိုရင်official version ဆိုရင်အဲ့ watermark တွေကပါလေးရှိတယ်ပေါ့နော်အဲ့ဒါရမပါချင်ဘူးဆိုတော့ကျွန်တော်တို့ဒီ Google ကနေပြီးတော့ကျွန်တော်တို့ဒီဘောခိုးထားပြီးသား app ကိုတွားပြီး download ချရတယ်ပေါ့နော် official version သုံးတာမဟုတ်တဲ့အတွက်ကျွန်တော်တို့ခိုးထားတဲ့ app တွေကိုသိပြီးတော့ကျွန်တော်မသုံးစေချင်ဘူးပေါ့နော်သူ official version တော့သူကမကောင်းဘူးလေဗျပြီးတော့ခိုးပြီးသုံးရတာဆိုတော့လေကျွန်တော်တို့ video editing လုပ်ဖို့အတွက် VNF ကိုဖွင့်ပါမယ် okay အဲ့ဒါကျွန်တော်တို့ editing ဆောက်လုပ်ဖို့အတွက်ဒီဘက်ကပေါင်းလေးကိုနှိပ်လိုက်မယ်ဒီက new project ဆိုတာလေးကိုနှိပ်လိုက်ပါဒီဘက်မှာ video ဒီဘက်ညာဘက်မှာ photo ပေါ့နော်ကျွန်တော်တို့ဗီဒီယိုထည့်ချင်တယ်ဆိုရင်ကျွန်တော်တို့ဖုန်းလေးကဗီဒီယိုတွေကိုဒီဘက်မှာရွေးမယ်ဒီ photo ကျတော့ကျွန်တော်ဒီဘက်မှာကျွန်တော်ဓာတ်ပုံတွေကိုကျွန်တော်ဒီဘက်မှာရွေးမယ်ပေါ့နော်အဲ့တော့ကျွန်တော်ဓာတ်ပုံရောဗီဒီယိုကျွန်တော်ထည့်ပြမယ်ဒီဘက်မှာကျွန်တော်ဗီဒီယိုကြီးရွေးလိုက်မယ်ကျွန်တော်ထည့်ချင်တဲ့ဗီဒီယိုလေးတွေကိုဒီဘောကအဝိုင်းလေးကိုနှိပ်ယူလို့ရတယ်ဒီဘက်ဒါဆိုရင်ကျွန်တော်ဗီဒီယိုနှစ်ခုရွေးပြီးပြီဓာတ်ပုံလေးကကျွန်တော်ရွေးမယ်ဓာတ်ပုံလေးကဒီနှစ်ပုံထည့်လိုက်တော့ထည့်ပြီးဆိုရင်ဒီဘက်ကအများလေးကိုနှိပ်လိုက်ဒါဆိုရင်တော့ကျွန်တော်တို့ app လေးကိုဒီဓာတ်ပုံတွေဗီဒီယိုတွေထည့်တဲ့အိုင်ပြီးပါပြီဒီမှာပြရတာတော့ကျွန်တော်တို့အစင်လိုက်ထည့်ထားတဲ့အတိုင်းပဲเนาะကျွန်တော်တို့ခုနဗီဒီယိုနှစ်ခုထည့်ထားတယ်နောက်မှာဓာတ်ပုံနှစ်ပုံโอเคဒါလေးကိုကျွန်တော်နေရာရွှေ့တဲ့ဟာကိုအရင်ပြမယ်ကျွန်တော်တို့ပထမထည့်ထားတဲ့ဒီဗီဒီယိုကျွန်တော်တို့ကနောက်ဆုံးမှထားခြင်းလဲဆိုရင်ဒီကောင်ကိုဖိလိုက်ပြီးပြီးတော့ကျွန်တော်ဒီဘက်ကိုဆွဲဘလို့ဒီနေ့နေရာလေးထားလိုက်ပါเนาะကျွန်တော်ဒီဓာတ်ပုံတစ်ပုံပြီးလာခြင်းလဲဆိုရင်ဒါလေးမှာထားလိုက်โอเคဒါဆိုဒီဓာတ်ပုံရဲ့နောက်ရောက်သွားပြီဘို့ကျွန်တော်ကနောက်ဆုံးအဆုံးမှထားခြင်းလဲဆိုရင်အဆုံးလေးရွှေ့လိုက်ဒါဆိုကျွန်တော်ဒီဗီဒီယိုကအဆုံးလေးရောက်သွားပြီပေါ့နော်โอเคဒီလိုနည်းနဲ့ကျွန်တော်တို့ဗီဒီယိုတွေကိုရှေ့နောက်စီလို့ရတယ်နောက်တစ်ခုကျွန်တော်ပြောမယ်ဒီအပေါ်မှာ original ဆိုတာလေးရှိတယ်အကောင်နှိပ်လိုက်တယ်ဒါတော့ကျွန်တော်တို့ဗီဒီယိုရဲ့ site အတိုင်းကိုသူက original light လုပ်ပေးထားတာပေါ့နော်ကျွန်တော်က YouTube တင်မယ်ဆိုရင်ကျွန်တော်အခုဒီဗီဒီယိုမြင်နေရတဲ့အတိုင်းပဲကျွန်တော်တို့ဒီ60:9ပေါ့နော်အဲ့ ratio ထားကြည့်လဲဆိုရင်ဒီမှာဒါ YouTube အတွက်60:9ကိုရွေးလိုက်ကျွန်တော် Instagram မှာတင်ကြည့်နေဆိုရင်1:1ပေါ့နော်ကျွန်တော်ဒီ square ပေါ့ဒီ4000ကြလေးပါနော်အဲ့ဒါလေးလိုချင်တယ်ဆိုရင်1:1တော့ TikTok မှာတင်ဖို့အတွက်ဆိုရင်တော့ 9 ratio system ကိုယူလိုက်ဒါဆို TikTok version ဖြစ်သွားပြီကျွန်တော်ဒီလိုအရှည်လိုက်ပေါ့နော်ကျွန်တော်ဒီလို vertical ရှည်လိုက်ဖြစ်သွားပြီဒီနှုတ်ကလေးတော့တိတ်အသုံးမများဘူးကျွန်တော်တော့ဒီမှာတော့ကျွန်တော် YouTube အတွက်ဖြစ်တဲ့အတွက်ကျွန်တော်60:9နဲ့ပဲကျွန်တော်ထားလိုက်မယ်ကျွန်တော်တို့ဗီဒီယိုရိုက်ထားတဲ့ဗီဒီယို file တစ်ခုအစအဆုံးပေါ့နော်ကျွန်တော်တို့ဒီနောက်ကနေဗီဒီယိုလိုက်ရိုက်နေတယ်အဲ့ဒါကိုကျွန်တော်တို့ကဒီနောက်လောက်ကနေပဲစလို့ခြင်းဘာဖြစ်လဲဆိုတော့ကျွန်တော်ဒီရဲ့အရှိဆုံးမှာကျွန်တော်ကဒီမှာနေတဲမှာရောက်နေပါတော့လုံးဝပြောက်တယ်ကျွန်တော်ဒီအပိုင်းကိုမလိုချင်ဘူးမလိုချင်တဲ့အတွက်ကျွန်တော်ဒီနောက်ကိုရွှေ့လိုက်ကျွန်တော်ဒီနားကစလို့ခြင်းဒီအရှိခုနကကျွန်တော်၄ခွက်၄ပိုင်းနေမလိုချင်ဘူးဆိုတဲ့အတွက်ကျွန်တော်ဒီတိုင်းလေးကိုရွှေ့တာရွှေ့ပြီးဒီအောက်မှာ split ဆိုတာရှိတယ်အဲ့ split ကိုနှိပ်လိုက်ပြီးကျွန်တော်မလိုချင်တဲ့ဒီအရှိအပိုင်းလေးကိုကျွန်တော်ပြန်ပြီးဆက်လက်ပေးလိုက်ဒီလို y ဆိုရပြီပြီးဒီမှာ delete ဆိုတာရှိတယ်အဲ့ကောင်နှိပ်လိုက်ဒါဆိုကျွန်တော်ပြန် play ကြည့်မယ်ဒါဆိုခုနကကျွန်တော်တို့ဒီရှေ့ဆုံးမှာနေကွက်နေတဲ့အပိုင်းမပါတော့ဘူးเนาะအဲ့လိုပဲကျွန်တော်တို့ဒီလောက်ထိပဲလိုချင်တယ်ဆိုရင်လည်းမှသူပြန်လှည့်တယ်ပေါ့နော်အဲ့လှည့်အထိမလိုချင်ဘူးဒီလောက်ထိပဲလိုချင်တယ်ဆိုရင်အဲ့နာမှာကျွန်တော်ထားလိုက်ထားပြီးခုနတိုင်းပဲ split နှိပ်ကျွန်တော်ဖြစ်ချင်တဲ့အပိုင်းကိုဒီ select လေးပေးလိုက်ပေါ့နော်အဝါလေးဖြစ်နေဆိုရပြီပြီးဒီမှာ delete နှိပ်လိုက်ပြီးရပြီအဲ့လိုနည်းနဲ့ပဲကျွန်တော်တို့ဗီဒီယိုတွေဆိုရင်အဲ့လိုနည်းနဲ့ကျွန်တော်တို့မလိုချင်တဲ့ဘိုင်းဖြတ်ထုတ်ပြမယ်ဒီဘိုင်းဆိုတော့ကျွန်တော်ဖြတ်ထုတ်မယ်ဒီမှာကျွန်တော်လုံးဝနေပူတဲ့ရအောင်ဒီဒါပေမဲ့ကျွန်တော်ဒီနားလေးတော့သုံးမယ်ပေါ့နော်ဒီရှေ့ဘိုင်းတစ်ခုတော့ကျွန်တော်မသုံးချင်ဘူးအဲ့တော့ဒီ split လေးလိုက်နေ့ပြောကျွန်တော်မသုံးချင်တဲ့ဘိုင်းကိုကျွန်တော်ရွေးလိုက်ပါနော်ကျွန်တော်ဒီရှေ့ဘိုင်းမသုံးချင်ဘူးဆိုရင်ရှေ့ဘိုင်းကိုရွေးဒီနောက်ဘိုင်းကိုမသုံးချင်ဘူးဆိုနောက်ဘိုင်းကိုရွေးပါနော်နောက်ဒီရှေ့ဘိုင်းမသုံးဘူးအဲ့တော့ကျွန်တော်3 click ချပလိုက်မယ် okay ဒီဓာတ်ပုံကြတော့ကျွန်တော်ကပုံသေးဖြစ်တဲ့အတွက်
မလို့ကျင်တဲ့ဘိုင်းဘာညာတော့မရှိဘူးတော့သူရဲ့ duration ကိုတော့ကျွန်တော်ဆွဲဆန်းလို့ရတယ်ကျွန်တော်ဒီမှာဓာတ်ပုံကြာကြာပြကြည့်လဲဆိုရင်ကျွန်တော်ဒီကောင်လေးကိုဒီမြားလေးနဲ့ဖိပြီးတော့ဆွဲချလိုက်ဒါဆိုဓာတ်ပုံကအကြာကြီးဖြစ်သွားပါတော့ဒီမှာကျွန်တော်ပြထားတယ်6စက္ကန့်ဒီဓာတ်ပုံရဲ့ကြာခြင်းက6စက္ကန့်ဖြစ်သွားကျွန်တော်ကဓာတ်ပုံလေးကိုကျွန်တော်ဖြတ်ကနေပြကြည့်လဲဆိုရင်ဒီကောင်လေးကိုတိတိလေးထားပြီးလေပေါ့နော်ဒါဆိုကျွန်တော်တို့ကဓာတ်ပုံလေးဖြတ်ကနေဖြစ်သွားမှာပေါ့ခင်ဗျားတို့ခုနကဆိုတိတ်တော့မမြင်နိုင်ရအောင်ဒါလေးပြန်ဖြည့်ပြီးကျွန်တော်နည်းဆွဲလိုက်မယ်2စက္ကန့်လောက်ပဲထားကြည့်2စက္ကန့်ဝင်ကြည့်ပါနော်ဒါတော့ကျွန်တော်တို့ကွန်ပလိုဂျင်ရဲ့အပိုင်းတို့ဖြစ်တော့တဲ့နည်းဖြစ်ပါတယ်โอเคနောက်တစ်ခုဆက်သွားမယ်နောက်တစ်ခုကကျွန်တော်တချင်းထည့်မယ်တချင်းထည့်ဖို့ကဒီအပေါ်ဆုံးမှာ tap to add music ဆိုတာရှိတယ်အဲ့ကောင်နေလိုက်တော့ဒီမှာ3ခုကြာလာလိမ့်မယ်ကျွန်တော်တို့ခုလိုစကားပြောပြီးတခါသွင်းနေတယ်ဆိုရင်ဒီက record ကိုဖိပြီးတော့သွင်းလို့ရတယ်ဒီဘက် music မှာတော့ကျွန်တော်တို့ဒီဖုန်းထဲမှာရှိတဲ့ဒီ MP3 တချင်းတွေကိုကျွန်တော်ဒီမှာထည့်လို့ရတယ်သူရဲ့ app မှာ original ပါတဲ့တချင်းတွေကိုလည်းဒီ music ထဲမှာသွားရှာထည့်လို့ရတယ်ဥပမာကျွန်တော်တို့ကဒီ YouTube က download တဲ့ video ကအတန်ပေါ့နော်အခုနောက်ပိုင်းတော်တော်များများဒီ MP3 ကိုမ download ကြဘူးเนาะကျွန်တော်တို့ဒီ TikTok က download တဲ့ video ဆိုရင်သူများ video ဆိုရင်သူရဲ့ရုပ်လို့ချူပေါ့နော်အဲ့ဒီကတချင်းတန်မဲ့သုံးနေတယ်ဆိုရင်ဒီ extract from video ကနေပြီးကျွန်တော်သုံးလို့ရတယ်ပေါ့နော် extract from နှိပ်လိုက်ပြီဆိုရင်ဒီမှာဒီတချင်းသုံးမယ်ပေါ့နော်ဒီ video ရဲ့တချင်းဒါပေမဲ့ဒီ video ရုပ်ကိုမရှိဘူးအတန်ပဲယူအဲ့ဒါဆိုတော့ဒီမှာထောက်လိုက်မယ် okay ပြလိုက်ခဏစောင့်အောင်ဒီမှာ choose ဆိုတာရွေးပေးလိုက်ဒီမှာ तू ကတော့ရွေးခိုင်းတယ်ပေါ့နော်ကျွန်တော်ဘယ်နှစက္ကန့်သုံးပါလဲဘာညာသုံးပါလဲကျွန်တော်ဒီမှာ music beat သုံးကြည့်တယ်ဆိုဒီမှာ music beat ကနေပဲလိုက်သုံးလို့ရတယ်ဒါကြီးကတော့ကျွန်တော်မပြတော့ဘူးဒီကဖြစ်တဲ့အတွက်ကျွန်တော်ဒီမှာကိုလိုချင်တဲ့ဘိုင်းကိုဒီမှာနားထောင်လို့ရတယ်ကိုကဒီစပိုင်းနဲ့မသုံးချင်ဘူးကိုကအလဲလောက်မှသုံးချင်တယ်ဆိုရင်လည်းကျွန်တော်ဒီမှာကိုသုံးချင်တဲ့လောက်လေးကိုဒီမှာပလေးလေးနှိပ်ပြီးနားထောင်ပြီးတော့ကျွန်တော်ဒီမှာအတိုး shot လုပ်ပြီးတော့သုံးလို့ရတယ်ကျွန်တော်တို့ကဒီမှာဒီလောက်ပဲသုံးချင်တယ်ဆိုရင်ကျွန်တော်တို့ထားပါနော်ခေရတော့ကိုယ့်ရဲ့စိတ်တန်းကြခြေကြည့်ပြီးတော့သုံးပါကျွန်တော်ကတော့နမူနာပြတာဖြစ်တဲ့အတွက်ဒီလောက်ပဲထားလိုက်မယ်ထားပြီးတော့ဒီမှာအမှန်ချင်းတက်လိုက်မယ်ဒါဆိုရင်ကျွန်တော်ပေါ်မှာ background music ရပါပါပြီ Sit down for getting that same sweet အဲ့ဒီတချင်းတန်အောင်မှာကျွန်တော်တိုးကျင်တဲ့ကျေကျင်တဲ့ဆိုရင်တချင်းတန်လေးကိုတချင်းတိုင်းလေးကိုထောက်လိုက်ပါနော်ထောက်ပြီးဒီမှာဘောလုံးဆိုတာရှိတယ်ဒီမှာတိုးကျင်လို့ရတယ်โอเคဒါတော့ကျွန်တော်တချင်းထည့်တဲ့နည်းဖြစ်ပါတယ်နောက်တစ်ခုကကျွန်တော်ဗီဒီယိုကိုအနည်းမြင်လို့တဲ့နည်းအနည်းမြင်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့တိုးကျင်တဲ့ဗီဒီယိုကိုဒီမှာဆက်လက်ပေးထားပြီးတော့ဒီဘက်မှာ space ဆိုတာရှိတယ်အဲ့ကောင်နှိပ်လိုက်ပြီးဒီဘက်မှာ regular ကိုသွားလိုက်မယ်ဒီ regular မှာကျွန်တော်တို့ကဒီဘက်ကိုသွားမယ်ဆိုရင်ဒါမြန်သွားမှာဒါဆိုနောက်တဲ့4ဆ6ဆမြန်သွားလိမ့်မယ်ဒီဘက်ကြရတော့ကျွန်တော်တို့ကဒါနှီးသွားမှာကျွန်တော်15 14ထားကြည့်လိုက်မယ်ဒါဆိုနှီးသွားပြီနောက်ဒီဘက်ကမြန်တာဒါကျွန်တော်လိုအပ်သလိုနှီးမြန်လို့ရတယ်ဒါတော့ 1 ကတော့ဒါပုံမှန်ပေါ့နော်အဲ့တော့ကျွန်တော်ဗီဒီယိုကိုနှီးမြန်လို့တဲ့နည်းဖြစ်ပါတယ်နောက်တစ်ခုဒီအလဲလေးမှာပေါ်နေတဲ့ဒီအပေါင်းလေးကဒီကျွန်တော် transition ပေါ့နော်ကျွန်တော်ဗီဒီယိုတစ်ခုနဲ့တစ်ခုအကိုပြောင်းမှာဒီတိုင်းမပြောင်းသွားဘဲနဲ့ကျွန်တော်ချက်လာလေးပြောင်းသွားတဲ့ကျင်နေဆိုရင်ဒီအပေါင်းလေးကိုနှိပ်လိုက်နှိပ်ပြီးတော့ကျွန်တော်ဒီမှာ transition တွေရှိတယ်ဒါကိုစိတ်ကြိုက်ထည့်သုံးလို့ရတယ်ကျွန်တော်တစ်ခုထည့်ပြမယ်ဒီ rotate ထည့်လိုက်မယ်အဲဆိုကျွန်တော်ဗီဒီယိုကလဲပြီးတော့နောက်တစ်ခါပူရတယ်ပေါ့နော်ဒီအပေါင်းလေးမှာနှိပ်နေပြီးတော့ကိုကြိုက်တဲ့ transition ကိုသုံးလို့ရတယ်ဒါတော့ transition ဖြစ်တဲ့နည်းဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ရဲ့ဗီဒီယိုပေါ်မှာနောက်ထပ်ဓာတ်ပုံလေးတစ်ပုံထည့်ထည့်ချင်တာဒါမှမဟုတ်ကိုယ့်ရဲ့ logo လေးပါထည့်ချင်တာမျိုးဆိုရင်ဒီအပေါ်က tap to s sticker မှာနှိပ်လို့ရတယ်အဲ့မှာနှိပ်လိုက်ပြီဆိုရင်ဒီဘက်မှာ sticker ဆိုတာရှိတယ်အဲ့ sticker နှိပ်လိုက်မယ်နှိပ်လိုက်ဒီအပေါင်းနေပြီးတော့ကျွန်တော်ဒီမှာ gallery လေးတောက်လို့ရတယ်အဲ့ gallery လေးမှာကိုထည့်ချင်တဲ့ sticker လေးပေါ့နော်ဒါတော့ကျွန်တော်ရဲ့ sticker လေးကျွန်တော်ထည့်လိုက်မယ် okay အဲ့ sticker လေးရွေးလိုက်ပြီးကျွန်တော်တို့ဒီဘက်ကိုထားရင်လည်း download မှာထားလို့ရတယ်ပေါ့နော်ကိုယ့်ရဲ့ logo ပေါ့ကိုယ့် video logo ပေါ့ဒီအဲ့လောက်ထားပြီးကျွန်တော်ဒီမှာပြီးတော့ဒီမှာအမှန်ကြီးလေးနှိပ်လိုက်ဒီ sticker လေးကိုကျွန်တော်တို့ video နဲ့ညီအောင်ဆွဲစမ်းပေးတယ်ပေါ့နော်ကျွန်တော်တို့ဒီအဆုံးထိကိုသုံးကြည့်လောက်ထိဒါမှမဟုတ်ကိုကဒီ video တစ်ဝက်လောက်ထိပဲပါချင်တယ်ဆိုရင်လည်းဒီကောင်လေးကိုဒီဘက်ပေါ့တစ်ဝက်လောက်ထိပဲထားပါနော် okay ဒီလောက်ထိပဲထားမယ်ဆိုရင်ဒီ video ပြီးသွားရင်မရှိတော့ဘူးပေါ့နော်ဒီ sticker လေးအပေါ်မှာပျောက်သွားပြီပေါ့နော်
ကျွန်တော်အဆုံးထိထားချင်တာဖြစ်တဲ့အတွက်အဆုံးထိဆွဲပေးလိုက်ဒါကတော့ကျွန်တော်ဗီဒီယိုရေးပေါ်မှာဘက်ပုံလေးထပ်တဲ့နည်းပေါ့နော်ကျွန်တော်စတစ်ကာမှမဟုတ်ဘူးကိုပြချင်တာလေးပေါ့နော်ဥပမာဒီပစ္စည်းလေးတို့ပါတော့ဒီလိုမျိုးပြချင်တယ်ဆိုရင်လည်းဒီလိုမျိုးလေးတောင်းလို့ရရပေါ့နော်နောက်တစ်ခု color ချိန်နိုင်ပါဆိုရင်လည်းဒီမှာ fader ကနေနှိမ့်လိုက်ရင်ဒီမှာကိုကြိုက်တယ်ဒီမှာသူ့ရဲ့ default ပါပြီးသား color လေးရှိတယ်ဒီမှာကိုကြိုက်တဲ့ color လေးထည့်ပြီးတောင်းလို့ရတယ်ဒါအတိုး shot ပေါ့နော်ဝေးကျွန်တော်တို့စိတ်တိုင်းကြကျွန်တော် edit လုပ်ပြီးပြီဆိုရင်ဒီဘက်မှာ export ဆိုတာရှိတယ်အဲ့ကောင်နှိမ့်လိုက်တိလိုက်ရင်ဒီမှာ resolution ဆိုတာရှိတယ်ပေါ်တော့မှာany ပြီးတောင်းနေဆိုကျွန်တော်လုံတော့ပါတယ်တကယ်လို့ quality ကောင်းဆုံးလို့ကြည့်လဲဆိုရင် OKD ထားပြီးထုတ်ပါဒါဆိုရင် file size ကများပါလိမ့်မယ်ပုံမှန်အပြည့်ကျွန်တော်တို့ဒီ Facebook ပေါ်တင်တာဒီ TikTok တင်တာဘာညာ YouTube တင်တာတော့ကတိုင်းတီးပြီးလုံတော့ပါတယ် resolution ကိုကျွန်တော်တိုင်းတီးမှာထားမယ်ဒီ frame per second ကိုကျွန်တော်တို့ကအကောင်းဆုံးလို့ကြည့်နေဆိုရင်ကျွန်တော်60မှာထားကျွန်တော် bitrate ကိုလည်းအကောင်းဆုံးလို့ကြည့်နေဆိုရင် high မှာထားပါနော်အကုန်လုံး high မှာထားပြီးကျွန်တော်ဒီမှာအမှန်ကြီးလေးလိုက်ရင်ကျွန်တော်ရပြီ okay စင်တီမယ်လို့မှတ်လိုက်ပါတယ်VN နဲ့ပတ်သက်ပြီးတော့သိချင်တာမှရှိရဆိုရင်ကျွန်တော်ဒီဗီဒီယိုရဲ့ comment မှာမေးထားကြလို့ရပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်